အလုံးမဲမင်္ဂလာပါခင်ဗျာ MKU Media ကိုတီသွေးကနေကျွန်တော် Social Video 2 Season တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့ Season မှာတော့မလေးရှားရောက်ကင်လူမျိုးတွေရဲ့ဘဝနေထိုင်မှုခက်ခဲတွေနဲ့မျိုးဆက်သစ်ကင်လူမျိုးတွေရဲ့ပညာရေးအခြေအနေတွေကိုစဉ်စဉ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ကင်ရင်လူမျိုးတွေဟာမလေးရှားမှာနေရာနဲ့နေထိုင်လောက်ကင်စားတောင်းနေကြပါတယ်။ဆေးရုံဆေးကန်းနဲ့တိမ်မွေးတဲ့ရေသားတွေမှာနေထိုင်ကြတာအကြောင်းမဟုတ်ပေမဲ့လက်ရှိမိမိရှိတဲ့တောင်ကြားရေကိုမိခိုတောင်းတောင်းနေကြတဲ့ဆွန်ကိုင်းကြလက်လူတောင်ပေါ်ဒေသမျိုးကြတော့ဆေးရုံဆေးကန်းနေနဲ့ဝေးလံနေတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အခြေအရေးပေါ်ချင်းတွေဟာအင်တန်မှစိုးရိမ်စရာကောင်းပါတယ်။ဒါကြောင့်လဲကျွန်တော်တို့ MKU နဲ့ဆေးဖွဲ့ရူပူပေါင်းပြီးမကြာခဏဆိုသလိုတွားရောက်ဆေးကုသခဲ့ကြပါတယ်။ပြီးခဲ့တဲ့မတ်လ23ရက်နေ့တုန်းကလည်းမာဆာဆေးဖွဲ့နဲ့တွားရောက်ပြီးဆေးကုသခဲ့ပါသေးတယ်။မိုဒေတာမှာလောက်ကင်ကြတဲ့ကင်မျိုးသားတွေဟာဒုက္ခရင်တန့်ရှိမှုအားနည်းပေမဲ့လူငယ်လူရွယ်ပိုင်းကြတော့အလုပ်ပြည်တာနဲ့ကျန်းမာရေးလိုက်စားမှုရှိတာကိုတွေ့မြင်ကြရမှာဖြစ်ပါတယ်။အဲ့ဒီလိုပညာရှာတဲ့အရွယ်မှာကျောင်းမနေခဲ့ရပဲကရင်လူငယ်တွေအတွက် UNHCR လက်အောက်ခံ MKU နေနဲ့စာသင်ကျောင်းနဲ့ကွန်ပျူတာသင်တန်းတွေကိုဖွင့်လှစ်ထားပေးခဲ့ပါတယ်ဒီ MKO Computer Learning Center ကိုနီးပြဆရာဆရာမိုးဆက်နဲ့တခြားသောနီးပြဆရာ3ဦးနဲ့အတူဦးဆောင်ပြီးသင်ကြားပေးခဲ့ကြပါတယ်။ယမန်နေ့ကလည်း Hafford ကဘေးဒက်ကွန်ပျူတာအောင်လက်မှတ်ကို MKO မှကျောင်းသူကျောင်းသားအယောက်46ယောက်ကရယူနိုင်ခဲ့ပါတယ်။ဒီကွန်ပျူတာစာမေးပွဲမှာ Basic HTML, Photoshop, Blogspot, WordPress နဲ့ Joomla စတဲ့ဘာသာရပ်တွေကိုဝင်ရောက်ဖြည့်ဆည်းနိုင်ခဲ့ကြပါတယ်ဒီလိုစာသင်ကျောင်းနဲ့ကွန်ပျူတာဘာသာရပ်တွေကို MKU ရုံးမှသာဖွင့်လင်းသင်ကြားပေးတာဖြစ်ပြီးတခြားနေရာဒေသတွေမှာဖွင့်လင်းနိုင်ဖို့အတွက်လည်း MKU အနေနဲ့ကြိုးစားပေးနေပါတယ်လာမယ့်ဧပြီလမှာကွာလာလွန်ပူမြို့နဲ့ကီလိုမီတာ200ခန့်ဝေးတဲ့စွန်ကိုင်းပစတ်ဒေသကိုတွားရောက်ဆေးကုသပေးဦးမှာလည်းဖြစ်ပါတယ်MKU Media ကိုတီသေးကိုကဘာရဲ့ရဲ့မှလာရောက်ကြည့်ရှုအားပေးကြတဲ့ Everything အပေါင်းကိုစိတ်နှဖျားကျမချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းရင်းနောက်လာမယ့်အစီအစဉ်တွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ကြပါတယ် W2 မှာလို့